Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က corporate team မှာ page quality အများဖြစ်တော့ခဲ့တယ်ဒီ page ကပြောရတော့သူရဲ့ page မှာအားလုံးက original video ပဲတင်တယ် original content ပဲတင်တာနဲ့သူရဲ့ page မှာဘာကြောင့် corporate team မှာ page quality အများဖြစ်တော့ခဲ့လဲပြောတဲ့အတွက်ကျွန်တော်ဒီ video မှာအားလုံး live group အနေနဲ့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်တချို့ကြရှိရဲ့ original video တင်ရတာနဲ့မတိနားမလဲပဲအမားလေးလောက်တော့ခဲ့တဲ့အခါမှာ page မှာ error လေးတက်တော့ခဲ့တယ်ဘလို့ error လဲဆိုရင် live group လုပ်ပြီးကျွန်တော်ပြောပြပေးမယ်အဲ့တော့ဒီ page owner ပြောနေသူရဲ့ page ကိုလေကျွန်တော်ဒါလိုက်တော့ပြမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် page is address ဆိုမှအနေရောင်လေးပြပြီးမှဒီမှာ download your page ပြတယ်ဒီ page မှာနောက်တစ်ချက်အမှားလုံးမဆိုရင် page ကဒီနာမ has been and public has been removed ဒါမှမဟုတ် page ကလည်းဒီ Facebook ကလည်း page ကပျောက်တော့နိုင်တယ်ကျွန်တော်အထူး disable လုပ်ရပါတယ်ဒီ page မှာ straight 3ချိန်ထိထားတယ်ဘာကြောင့်3ချိန်ထိလဲဒီ page owner original content တင်ရတာနဲ့ဆိုပြီးအဲ့တော့ကျွန်တော်ထိထားနေရကျွန်တော်တစ်ချိန်တော့ပြမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နေမှာ hello support တစ်ချက်ပါမယ်ပြီးရင် support import တစ်ချက်ပါမယ်ဒီမှာ22ခုတောင်ထိတဲ့ URL alert ဆိုတဲ့နေရာမှာပေါ့ဒါကြတော့ဒီအခြားဥစ္စာဖြစ်ပါတယ်ဒါကြ page နဲ့ပတ်သက်ပြီး URL alert ဆိုတာ22ခုထိထားတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မယ်ဆိုရင်ဒီမှာအများကြီးထိထားတယ်ဒီ page owner original video တင်တာနဲ့ဘာကြောင့်ထိလဲဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်ဖွင့်ပြကြည့်မယ်ဒီဥစ္စာတစ်ချက်ဖွင့်ပြကြည့်မှဆိုရင်ဒီ page မှာတင်ထားဗီဒီယို original ဗီဒီယိုဖြစ်တယ်သူတို့ကိုယ်တိုင်ရိုက်ပြီးမတင်ထားဗီဒီယိုဖြစ်တယ်ဒါပေမဲ့ဒီ page owner မသိနားမလဲပဲဒီဗီဒီယိုမှာနောက်ခံတခြင်းထည့်ပြီးတော့တဲ့အတွက်ကြောင့်အဲ့ဒီနောက်ခံတခြင်းတစ်စင်ဒီ page မှာ corporate team မှာ page ကိုလေးအနည်းဖြစ်တော့ခဲ့တယ်အဲကြောင့်ဒီလိုမျိုး stress လေးတွေအများကြီးလာတာပေါ့နော်ကျွန်တော်ဗီဒီယိုမှာနောက်ခံတခြင်းထည့်လို့မရပါဘူးအကယ်လို့ကျွန်တော်တို့က Facebook team ဘက်ကလည်းတရားဝင်ပေးထားတခြင်းထည့်ရဆိုရင်တော့အဲ့ဒီဆို license တက်တန်းကုန်တော့ခဲ့တဲ့အချိန်မှာကျွန်တော် page ကအဲ့ဒါတက်တော့ခဲ့တယ်ဒီ Facebook ဘက်ကလည်း update အလိုက်သွားတဲ့အတွက်ကျွန်တော်နောက်ခံတခြင်းထည့်အနေနဲ့အမြင်အဲ့ဒါရှိတဲ့အတွက်ကျွန်တော်နောက်ခံတခြင်းနဲ့ပတ်သက်ပြီးလုံးဝထည့်လို့မရဘူးပို့ဆိုတာဒီ page owner မသိနားမလဲပဲနဲ့ YouTube ကလည်းသူကြိုက်တဲ့တခြင်းတွေတောင်မှဆိုပြီးမှသူရဲ့ video နောက်ခံတီးလုံးအနေနဲ့ထည့်တော့ခဲ့တယ်ပြီးလို့ရှိရင်စကားပြောတဲ့ဂျာဂျာမှာဒီတီးလုံးတွေထည့်တော့ခဲ့တဲ့အတွက်ကြောင့်အဲ့တီးလုံးတခြင်းသူ page မှာ corporate team မှာ page quality အများဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအခုတော့ဒီ page မှာဒီလိုမျိုး strike ထိထားဥစ္စာနဲ့ပတ်သက်အားလုံးဖြတ်ပြီးမှဒါလည်းဒီ page ကိုပြန်ပြီး request တင်ပြီးသွားရမယ်အဲ့အတွက်ကျွန်တော်ဒီဥစ္စာဘယ်လိုဖြတ်ပြီးသွားရမလဲဆိုတော့တစ်ချက်ပြပေးမယ် address C detail တစ်ချက်နေပြီးသွားမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်30 second မှာနောက်ခံတီးလုံးမှာ copyright ထိထားတယ်ဆိုတော့အကြောင်းနဲ့သူကပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မှကျွန်တော်ဒီကနေ့ဘာညာတရကလုတ်တော့လို့ရတယ်ဒါပေမဲ့လုတ်တော့မှဆိုရင်ကျွန်တော် page ကပို့ပြီးစိုးတော့နိုင်တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ဖြတ်ပြီးမှအောက်က C detail တစ်ချက်ပြန်နေမယ်ပြီးလို့ရှိရင်ကျွန်တော်အောက်က continue တစ်ချက်ပြန်နေမယ်ပြီးရင် continue တစ်ချက်ပြန်နေမယ်နောက်တစ်ချိန် continue တစ်ချက်ပြန်နေပြီးမှဆိုကျွန်တော်ဒီမှာ remote video လုပ်ပြီးတော့အပေါ်ကဘာမှမလုပ်ဘဲနဲ့ remote video လုပ်ပြီးတော့ဘာလို့လဲဆိုရင်ကျွန်တော်တို့နောက်ခံတစ်ချိန်ကလုံးဝ corporate ဖြစ်နေတဲ့အတွက်ကျွန်တော်ဒီကနေ remote လုပ်ပြီးတော့ရမယ်တကယ်လို့ကျွန်တော်ဒီ submit လုပ်သွားမယ်ဆိုလို့ရှိရင်ကျွန်တော်ဒီတချင်းနဲ့ partner လုပ်ပြီးသွားမယ်ဆိုရင်ကျွန်တော် page ကပို့ပြီးစိုးတော့ခနိုင်တယ်ပြီးလို့ရှိရင်တင်တဲ့ video မှာ string address မှာကျွန်တော် page နဲ့မရဘဲနဲ့ကျွန်တော်အဲ့ partner လုပ်ထားရှိပြီးရောက်တဲ့အတွက်ကျွန်တော်အလကားတက်ဖြစ်တဲ့အတွက်ကျွန်တော်ဒီအောက်ကတစ်ချက်နေမှာ continue ဆိုတဲ့ချက်နေတော့မှာ delete video ဆိုပြီးနေပြီးတော့မယ်ပြီးရင်ကျွန်တော် close ဆိုပြီးနေပြီးတော့လိုက်ပါမယ်နောက်တစ်ချိန်ဒီပုံအတိုင်းဖြစ်ပြီးတော့ကျွန်တော်လူနှစ်ယောက်ရက်တဲ့ပုံမှာ27/4/2020ဆိုတော့ချက်ပြန်နေပြီးတော့မယ်ဒါကြောင့်အသေးစိတ်ဖြတ်ပြပေးရပါတော့တကယ်လို့ကျွန်တော်တို့ဒီကနေ့ဖြတ်မသွားချင်ဘူးဆိုရင်ကျွန်တော်ဒီဥစ္စာလေးတစ်ချက်နေပြီးမှဒါရဲကျွန်တော်ဖြတ်သွားလို့ရတာပေါ့နော်ဒါရဲဒီဗီဒီယိုရောက်မယ်ဒီမှာဆိုရင် corporate ပြထားပုံစံမျိုး over လေးပြတဲ့အတွက်ကြောင့်မို့ဒီ asset 30တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်က delete video တစ်ချက်နေမယ် delete သွားမယ်Okay delete ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ပြန်မှကျွန်တော်ဒီဥစ္စာ hello support ပြန်တစ်ချက်နေမယ်ပြီးရင် support inbox တစ်ချက်နေမယ်ပြီးရင် URL alert တစ်ချက်နေတော့မယ်ဆိုကျွန်တော်မှအခုနောက်ဥစ္စာပြတော့ခဲ့ဒီ channel ဥစ္စာရှိရပေါ့နော်ဒီဥစ္စာကျွန်တော် video highlight လုပ်ပြီးကျွန်တော်အားလုံးကျွန်တော်ဖြတ်သွားပေးပါမယ်ကျွန်တော်ဒီဥစ္စာအားလုံးတစ်ခုချင်းဖြတ်လို့ပြီးတော့ခဲ့ပြီး copy နဲ့ပတ်သက်ပြီး page မှာအားလုံးတန်ရှင်းတရတော့ခဲ့ပြီးဆိုမှတည်းအဲ့ဒါမှကျွန်တော်ဒီ page quality အနည်းဖြစ်တဲ့ဥစ္စာ page reach download your page ဖြစ်တဲ့ဥစ္စာတခြားလေး system ပြီး Facebook ဒီမှာ review တင်ပြီးတော့ရပါမယ်လောလောဆယ်မှာတော့ဒီ page မှာဆိုရင် admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ post တင်ပြီးတော့ရမယ် post တင်တဲ့ဥစ္စာ develop ပြတော့ခဲ့ပြီးဆိုတော့ Facebook request တင်ပြီးတော့ရပါမယ်ဒီ page မှာ strike လို့ထိတော့ခဲ့တဲ့အတွက်ကျွန်တော်ဒီ page ရဲ့ recommendation တစ်ချက်တော့ကြည့်ဖို့ဆိုကျွန်တော်ဒီမှာ recommendation တစ်ချက်နှိပ်ပြီးတော့လေးရတယ်ဒါမှမဟုတ်ဒီဥစ္စာနှိပ်ပြီးတော့လေးရတယ်အားလုံးအတူတူဖြစ်တဲ့အတွက်ကျွန်တော်အဲ့ဥစ္စာတစ်ချက်နှိပ်တော့မယ်ဒီပုံစံပြလိုက်ခဲ့ပြီးမှဆိုရင်ဒီဥစ္စာ at risk ဆိုပြီးဖြစ်နေတယ်အဲကြောင့်မို့ value တစ်ချက်နှိပ်ပြီးတော့ဒီပုံစံအတိုင်းဖြစ်တဲ့အတွက်ကျွန်တော် reach mismatch ကျတော့ခဲ့တယ်ဒီဗီဒီယိုမှာဒီလောက်ပဲအားလုံးကျွန်တော်ကြည့်တင်တယ်တကယ်လို့ကျွန်တော်တို့ page မှာ corporate team ဘယ်လိုဖြတ်ပြီးတော့ရမလဲ page quality အများဖြစ်တဲ့ဥစ္စာအရှိဗီဒီယိုမှာဘယ်လို request ပြီးတင်ပြီးတော့ရမလဲဆိုကျွန်တော်တခြားလေး practically လုပ်ပြီးကျွန်တော်ပြောပြပေးမယ်တကယ်လို့လူချင်းမီတော့မသိနားမလဲရှင်းတယ်အပေါ်ပိုင်းပိုင်းမှာတစ်စင် content လုပ်ပြီးမြင်နိုင်တယ်တင်းနဲ့တက်ပြီးကိုယ်တိုင်ဖြည့်ရှင်းသွားမှဆိုတော့ကျွန်တော်ရှိမှတင်နဲ့ join လုပ်လို့ရတယ်အပေါ်ဖုန်းနံပါတ်တစ်စင် content လုပ်ပြီးမြင်နိုင်တယ်အားလုံးကျွန်တော်ကျေးဇူးတင်တယ်